ဇွန်လ13ရက်နေ့ကပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာဒေါက်တာရမျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်လွှတ်တော်ကိုယ်စားလှယ်ဒေါ်မြတ်လဆန်ကရန်ကုန်မြို့ရင်းနေရာအနှံ့ပြေးဆွဲနေတဲ့စီးတီးတက်စီတွေဖြစ်တဲ့ Grab, Uber, OWE, Hello Cab စတဲ့ကုမ္ပဏီတွေရဲ့ဝင်ငွေခွန်တွေကိုဘယ်လိုဆောင်ရွက်ထားလဲဆိုတာသိလို့ကြောင်းမေးမြန်းခဲ့ပါတယ်။ဒီကုမ္ပဏီတွေဟာတရားဝင်မှတ်ပုံတင်ပြီး Application Software တွေအသုံးပြုပြေးဆွဲနေတာဖြစ်ပါတယ်။ခရီးသည်အများစုလည်းတော်တော်များများစီးနှင်းလာကြတဲ့အတွက်အခုလိုမေးမြန်းခဲ့တာဖြစ်ပါတယ်။ဒီရှိရဒီမှာအစိုးရကုမ္ပဏီများဟာတရားဝင်မှတ်ပုံတင်ပြီးတော့ application software များနဲ့ဝန်ဆောင်မှုပေးနေပါတယ်။ဒီကုမ္ပဏီတွေမှာ member အဖြစ်ဖွဲ့ဝင်ပါဝင်မယ်ဆိုလို့ရှိရင်တော့လိုအပ်တဲ့အထောက်အထားစာရွက်စာတမ်းများနဲ့မှတ်ပုံတင်စာရင်းဝင်ပြီးမှသာလျှင်ဝင်ရောက်ပြေးဆွဲတာကိုတွေ့ရှိရပါတယ်။အစိုးရကုမ္ပဏီများဟာ taxi application များ software များထည့်ပြီးတော့ taxi driver နဲ့ passenger များကိုဆက်သွယ်ပြီးတော့ဝန်ဆောင်မှုပေးနေတာဖြစ်ပါတယ်။ကားစီးသူများစုမှာလည်းစိတ်ချမ်းသာစွာစီးနှင်းကြရပြီးလုံခြုံမှုလည်းရှိတယ်လို့ပြောကြားကြပါတယ်။ခရီးသည်အများစုအဆင်ပြေသွားလာနေကြတယ်ကိုတွေ့ရှိရပေမဲ့တို့ခရီးသည်တွေကိုစီးနှင်းနဲ့တက္ကစီဒရိုင်ဘာတို့စီမှာခောက်ရင်နဲ့ရာဂိုင်းလုံးဖြတ်တဲ့အကျိုးအမြတ်ဝင်ငွေကဘလောက်ရ၍နိုင်ငံတော်ကမြေကဲသို့အခွန်ထမ်းဆောင်နေသည်ကိုသိရှိလိုပါတယ်။ဒီမေးခွန်းကိုတော့ရန်ကုန်တိုင်းစီမံကိန်းနဲ့ဗန္ဓာယဝန်ကြီးဦးမြင့်တောင်ကပြန်လည်ဖြေကြားခဲ့ပါတယ်။ဒီကုမ္ပဏီတွေဟာနိုင်ငံခြားကုမ္ပဏီတွေဖြစ်ပြီး2018နဲ့2018-19ဝင်ငွေနှစ်တွေအထိကြိုတင်ဝင်ငွေကုန်နဲ့ကြိုတင်ဝင်ငွေလုပ်ငန်းကုန်တွေကောက်ခံထားပြီးဖြစ်တယ်လို့ဦးမြင့်တောင်းကပြောခဲ့ပါဗျ။အဲ့တော့ဒီထွတ်တော်ကုသိုလ်မိတဲ့မိဦးနေမယ်ပါတဲ့ဒီရန်ကုန်မြို့ရင်းမှာနေရာအနှံ့အပြားမှာပြေးဆွဲနေတဲ့ City Taxi များဖြစ်တဲ့ကျွန်တော် Grab ရဲ့ Uber ရဲ့ OWE Hello Cab စတဲ့ကုမ္ပဏီများနိုင်ငံခြားသားများအစုရှင်များပိုင်ဆိုင်တဲ့ကုမ္ပဏီများဖြစ်ပါတယ်။ဒီနည်းဆိုရင်ဒါနိုင်ငံခြားကုမ္ပဏီများဖြစ်ပါတယ်။ဒီ MDO လေခွန်လေလာဆိုင်ရာလေလာခွန်နှဆိုင်ရာအခွန်ရုံးနှစ်မှာအပြီးပြီးအဲ့ဒီကုမ္ပဏီတွေကအခွန်စည်းချက်ခိုင်ခဲ့ရှိပါတယ်။ဒါကြောင့်မလို့အဲ့ဒီကုမ္ပဏီ၃စလုံးဟာ2016-2019ဝင်ငွေနှစ်အတွက်အခွန်စည်းချက်ဒါကိုဆောင်အခွန်စည်းချက်မှုအများကိုဆောင်ရွက်ခဲ့ပါတယ်။2017-18ဝင်ငွေနှစ်နဲ့2018-2019ဝင်ငွေနှစ်များအတွက်လည်းကြိုတင်ပြီးတော့ကျွန်တော်ဝင်ငွေကုန်နဲ့ကြိုတင်ကုန်သွယ်လုပ်ငန်းပေါ်များကိုကောက်ခံရရှိပြီးဖြစ်ပါတယ်